မင်္ဂလာသတင်းလေးပြောပြချင်ပါတယ်ဒါကတော့ကျွန်တော်တို့ရခိုင်လူမျိုးတွေချင်းလူမျိုးတွေအပါအဝင်တနိုင်ငံလုံးအတွက်မင်္ဂလာရှိတဲ့သတင်းလေးပါနော်ချင်းပြည်နယ်ပြည်သူ့ကာကွယ်အားလုံးပဲမင်္ဂလာပါ Top News Myanmar Channel ကနေမတူပီတက်မဟာတက်ကို RKH တက်တော် A ကလက်နက်ခဲရန်တို့အကူအညီထောက်ပံ့ပေးတဲ့အခမ်းအနားကိုစက်တင်ဘာလ28ရက်နေ့ကပြုလုပ်ခဲ့တယ်လို့ CDF မတူပီတက်မဟာတက်ကဒီကနေ့မှသတင်းထုတ်ပြန်လိုက်ပါတယ်အခမ်းအနားကို RKH တက်တော်တပ်မှုများမတူပြီးတက်မဟာတက်တပ်မှုများတပ်ဖွဲ့ဝင်များတက်ရောက်ခဲ့ပြီးအဖွဲ့အစည်းနှစ်ခုကြားအားကောင်းလာတဲ့မဟာမိတ်ဆက်ဆံရေးတွေကိုဆက်လက်အားကောင်းရေးစည်ရေးပူးပေါင်းမှုယခုထက်အားကောင်းစေရေးအိမ်နီးနားချင်းအတူနေထိုင်လာကြတဲ့လူမျိုးချင်းချင်းကြားချစ်ခင်ရင်းနှီးလာစေရေးတွေကိုနှစ်ဖက်တပ်မှုတွေကပြောကြားခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။ထို့ပြင်ချင်းပြည်နယ်အတွင်းမှာရှိတဲ့စစ်ကောင်စီကင်းစင်ရေးတိုက်ပွဲတွေမှာအိမ်နီးနားချင်းပီတာဆောင်နဲ့ပူးပေါင်းတိုက်ပွဲဝင်ပေးခြင်းနဲ့လက်နက်ထောက်ပံ့ခြင်းတို့ပေါ်အားကတက်တော့အထူးကျေးဇူးတင်ကြောင်းလည်းထုတ်ပြန်ချက်မှာပေါ်ပြထားပါတယ်နော်။ဒါကတော့ဘာကြောင့်ဒီသတင်းကမင်္ဂလာသတင်းလဲဆိုတော့ချင်းနဲ့ရခိုင်နဲ့ကိုမတက်အောင်လို့အမြဲရန်တိုက်တာကိုခံခဲ့ရတယ်။အားလုံးကတည်ပြီးထင်ပါပါ။ဘာဖြစ်လို့လဲ။လက်ရှိကျွန်တော်တို့နိုင်ငံမှာအဲ့လိုတွေးကွဲမှုပေါင်းမျိုးစုံကိုလူမျိုးတိုင်းနေရာတိုင်းမှာရှိနေအောင်လို့ဖန်တီးခံနေတယ်ဖန်တီးနေကြတယ်။အချို့နေရာတွေဖန်တီးတဲ့ခံနေတယ်နော်။ဒီဟာဘာကြောင့်လဲဆိုတော့ကျွန်တော်တို့အောက်မှာရှိတဲ့အချင်းချင်းစီးဆုံးညီညွတ်တွားရင်စစ်အာဏာရှင်ကကျိန်းနေပြူကြတယ်။မပြောပါနဲ့အုံးလို့ကြားကန်ထားတော့မှမရပါဘူး။ကျိန်းနေတယ်နော်။တနိုင်ငံလုံးမှာရှိတဲ့လက်နက်ကိုင်တွေအားလုံးနော်အရက်ဖွဲ့အဖွဲ့စည်းတွေတိုင်းနာခေါင်းဆောင်တွေအားလုံးနော်တစုတစည်းတဲ့ညီညီညာညာစီးလုံးတွားတဲ့နေ့စစ်အာဏာရှင်စနစ်အမြင့်ပြတ်တဲ့နေ့ပဲအဲ့ဒါလို့ဖြစ်မှာဆိုလို့ပဲလူမျိုးစုတိုင်းထဲမှာသူတို့ရဲ့တရှိုးတွေထည့်တယ်သူတို့ဘက်တော်သားတွေထည့်တယ်ပြီးလို့ရှိရင်ခလောက်ဆန်ပြီးတော့ရန်တိုက်ပေးတယ်အဲ့တော့ချင်းအောင်ဆောင်ပြီးရခိုင်အောင်ဆဲတယ်ရခိုင်အောင်ဆောင်ပြီးချင်းကိုသွားဆဲတယ်အဲ့တော့ချင်းစစ်တွေကလည်းပါလာတယ်ရခိုင်စစ်တွေကပါလာတယ်ထုံဒီကောင်ပဲဗမာအောင်ဆောင်ပြီးရခိုင်အောင်ဆဲတယ်ရခိုင်အောင်ဆောင်ပြီးဗမာအောင်ဆဲတယ်နော်အတုတ်တွေကနေစလိုက်တဲ့မီးကနေတပြင်းပြင်းနဲ့အစ်စ်တွေပါပါပြီးတော့လူမျိုးရဲ့အမုန်းတရားတွေဖြစ်ပြီးအောက်ချင်မှာမတက်အောင်လို့ပြည်သူချင်းမစည်းလုံးအောင်လို့မီးမွေးရန်တိုက်ထားတယ်။ဒါခက်ဆက်ဆက်ဒီလူရုံမှာစစ်မိတ်ဆာကောင်တွေလုပ်နေခဲ့တဲ့အလုပ်ပဲနော်။အချင်းနဲ့ရခိုင်ဆိုလည်းမတက်အောင်လိုင်းပေါ်မှာမျိုးစုံခလောက်ဆန်။ဒါပေမဲ့အဲ့ဒါတွေအားလုံးကိုပါဆက်ပိတ်ဝါစီတာတော့ဒီနေ့ဒီသတင်းလေးကပါဆက်ပိတ်ဝါစီတာပဲနော်။ရခိုင်တက်တော့ A ကချင်းနော်ဟိုတက်မဟာတက်ကိုလက်နက်တွေတက်စင်ပေးသလိုအခြားတော့ကျွန်တော်တို့ PDF တွေကိုလည်းတော်လိုင်းရေးစတဲ့ကကုညီထောက်ပံ့နေတယ်အများကြီးရှိပါတယ်တင်နှံပေးနေတယ်အများကြီးရှိတယ်ဒါပေမဲ့လို့တို့စီရေးရတို့တွေမထုတ်ပြန်တဲ့အရာတွေကိုဘလူတွေပဲတိတိတော်လိုင်းပဲအချမ်းလူကြီးကထွက်မပြောကြပါဘူးเนาะဒါတော်လိုင်းရေးပေါ်စီးထားတဲ့အရာပေါ့เนาะဒါကြောင့်မလို့အခုတော့ဘလူပဲတွေးခွဲတွေးခွဲလုံးဝခွဲလို့မရအောင်ဆိုတာတက်တည်ပြလိုက်တယ်ရခိုင်နဲ့ဗမာနဲ့ကိုတွေးခွဲပြီးရန်တိုက်ပေးခဲ့တယ်ဒါပေမဲ့အခုရခိုင်တက်တော့အေးရရခိုင်ပြည်နယ်အတွက်တွေမဟုတ်တနိုင်ငံလုံးတော့ပါတိုက်တယ်လို့ဘုချုပ်ထုံးပြန်လိုက်ရတခွန်းထွက်ပြောတာနဲ့အဲ့ဒီရန်တိုက်နေတဲ့ဖုတ်တဲ့ခွေစက်ပေါက်ထားတဲ့ဖုတ်ခွေတွေအကုန်အမီတော့ပေါ့เนาะအခုလဲချင်းတဲ့တစ်ခါထပ်တိုက်တယ်เนาะမျိုးစုံတိုက်တာနော် AA တိုက်တာရခိုင်ရခိုင်ချင်းရင်တိုက်တယ်နော်ရခိုင်ရခိုင်ချင်းတိုက်လို့မရတော့ရခိုင်နဲ့ဗမာတိုက်တယ်ပြီးတော့ရခိုင်နဲ့ချင်းတိုက်တယ်ရခိုင်နဲ့ပင်ကလေးတိုက်တယ်မျိုးစုံတိုက်တာအဲ့တော့ဘလို့ပဲတိုက်တိုက်ကိုယ့်ဘက်ကလူတွေကနားမျက်စိတွေပွင့်လင်းလာပြီးဖြစ်တဲ့အတွက်တို့ရဲ့ရန်တိုက်မှုကိုအားလုံးသိကြတယ်နော်ဒါကြောင့်မလို့ဂုဏ်ယူပါတယ်လေးစားပါတယ်အခုလူမျိုးစီးလုံးညီညွတ်မှုကိုတိဆောက်နေကြတဲ့ခေါင်းဆောင်တွေအားလုံးကိုကာရောပြုပါတယ်ကျွန်တော်တို့တိုင်းပြည်အတွက်လိုအပ်နေတာအဲ့ဒီတစ်ခုပဲလိုတော့တယ်စီးလုံးညီညွတ်မှုကိုကြီးတဲ့ကြီးအောင်တိဆောက်နိုင်လေကျွန်တော်တို့ရဲ့အောင်မြင်မှုတွေကြီးတဲ့ကြီးအောင်ပိုရနိုင်တယ်ဒါကြောင့်မလို့လူမျိုးခွဲစိတ်တွေဘာသာခွဲစိတ်တွေချော့ရမယ်နောက်ထပ်ဝန်တာစရာကောင်းတဲ့သတင်းလေးတခုရှိပါသေးလေအဲ့ဒါကဘာလဲဆိုတော့ကျွန်တော်အပါအဝင်အချို့တော်တူတွေအမုန်းခံအစဲခံပြီးပြောခဲ့ရကြိုးနှက်တဲ့သတင်းလေးပါဒါကတော့ကျွန်တော်တို့အားလုံးသိတဲ့အတိုင်းစစ်ကောင်စီကပအုပ်လူမျိုးတချို့ကိုအတုံးချပြီးပအုပ်ပအုပ်ချင်းရန်တိုက်ထားတာကနေအခုကျွန်တော်တို့ပအုပ်လူမျိုးပအုပ်လူမျိုးရဲ့တက်မတော့ PNNO ဘက်မှာအင်အားကောင်းလာပါတယ်နော်အားလုံးသိတဲ့အတိုင်းဘုံကြီးခွန်အောက်ကနဲ့ခွန်တူရဲ့နှစ်ယောက်အကွဲအပြဲမှာခွန်အောက်ကကတော့စစ်ကောင်စီလောက်ကနော်ဒီပြည်သူစစ်နဲ့ပေါင်းဖို့နှုတ်ထွက်တယ်အဲ့တော့လက်ရှိကြံပြစ်ခဲ့တာဒီခွန်တူရိန်ဥဆောင်တဲ့ပအိုးအမျိုးသားမျိုးရောင်ရေးတက်မတော့တော့ PNNO ကြံခဲ့ခွန်တူရိန်တို့ရှောက်ခဲ့တဲ့လမ်းကလည်းတစ်ချိန်ကလည်း NCO လက်မှတ်ထိုးခဲ့တာပဲဒါပေမဲ့တော့တကယ်တော်နိုင်ရင်တမားတွေစိတ်သက်ကစစ်ကောင်စီရဲ့ရုံမှမှုကိုလက်မခံနိုင်တော့ဘူးလေဒါကြောင့်မို့လို့တက်တက်တတာတော်နိုင်မယ်ဆိုတဲ့သုံးချက်ချက်ကိုပြောတာဖြစ်တဲ့အတွက်တော့ပအိုးလူမျိုးတွေလွတ်မြောက်ရေးအတွက်တိုက်နေတဲ့အင်အားတွေပုံမအားကောင်းပါဘူးဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့တွေးခွဲခံရခြင်းရည်လုပ်ကင်းသွားတာဒါကြောင့်မို့လို့ကျွန်တော်တို့ပြောခဲ့တာကျွန်တော်လူမျိုးတိုင်းလူမျိုးတိုင်းမှာဒီအချိန်မှာစီးလုံးညီညွတ်ပွဲအထိတ်တန်းနော်ပေါ်ချင်းချင်းတွေးခွဲတာကိုဘာအကြောင်းနဲ့မှမခံကြပါနဲ့တော့နော်ခေါင်းစဉ်တွေမျိုးစုံပေးလိုက်မယ်အဲ့ဒီမျိုးစုံတွေမျက်လုံးတွေမျိုးစုံပေးလိုက်မယ်အဲ့ဒီအောက်မှာနော်တွေးခွဲတာခံထားရပြီဆိုရင်တတိထားကြပါတော့နော်အခုတော့ဒါပေါ်ပြည်သူတွေအတွက်လည်းမင်္ဂလာရှိတဲ့သတင်းလေးပဲဒီလိုမျိုးစီးစီးလုံးလုံးညီညီညာဖြစ်သွားလိမ့်မယ်တွတ်တူခွဲတဲ့ချင်းတွေခွဲတဲ့ဟာတတ်တတ်ကြံပြီးခဲ့တဲ့တော်လိုင်းဓမ္မကောင်းတွေကဒီအရာကိုပို့ပြီးတော့ကောင်းတဲ့ကောင်းအောင်ဆက်လက်တိုက်ပွဲဝင်သွားလိမ့်မယ်နော်အဲ့တော့ကြံပြီးခဲ့တဲ့ပြည်သူတွေအနေနဲ့ကလည်းပြည်သူဘက်ကမမမမရက်တီပြီးတော့စစ်အာဏာရှင်ပြုတ်ကြရေးအတွက်တိုက်ပွဲဝင်နေတဲ့ခေါင်းဆောင်တွေနော်တပ်ဖွဲ့ဝင်တွေကိုဝင်းရံကူညီပေးကြဖို့လည်းတို့ရတယ်ဘလို့ပဲဖြစ်ဖြစ်နော်ဟိုပြစ်ချက်အနာအဆာတော့လေရှိမှာပဲလူတွေနဲ့ဖွဲ့စည်းထားတဲ့အရာနော်အဲ့တော့ပြစ်ချက်အရာအနာအဆာတခုတွေကိုလိုက်ချပြီးတော့ तू ကမကောင်းငါကမကောင်းပြောနေကြမယ်အချိန်မဟုတ်ဘူးအဓိကကပါတယ်ကျွန်တော်တို့ကနော်အမှားနဲ့အမှန်အကောင်းနဲ့အဆိုးကို average ကြည့်ရမယ်အချိန်နော်အဲ့တော့စစ်ကောင်စီနဲ့ဒီအချိန်မှာဘာအကြောင်းနဲ့မှပေါင်းတင့်လို့ရတဲ့အချိန်မဟုတ်ဘူးဒါကြောင့်မလို့ခွန်တူရိန်ဥဆောင်နဲ့ပအော့ပြီ
ပြည်သူတွေလွတ်မြောက်ရေးအတွက်တိုက်ပွဲဝင်နေတဲ့နော်တပ်ဖွဲ့ဝင်တိုင်းအားလုံးကိုလည်းလေးစားပါတယ်ကာရောပြုပါတယ်နော်ဆက်လက်ပြီးလဲကိုလူမျိုးလွတ်မြောက်ရေးအတွက်နိုင်တဲ့နေရာကဆက်လုပ်ပေးကြပါအဓိကကတော့ကျွန်တော်တို့တွေအခုဆိုရင်တွေးခွဲတဲ့ခံရခြင်းရတယ်တော်တော်ကင်းလွတ်သွားကြပြီနော်လူမျိုးတိုင်းမှာကရင်ဆိုလဲအဖြစ်ဖြစ်နဲ့စီးလုံးလာတယ်နော်ကရင်တွေဆိုဖွဲ့ကတိကအစိုးဆုံးကရင်ဘယ်နှဖွဲ့အောင်ဖြစ်နေလဲမသိဘူးနော်အားလုံးသိတဲ့အတိုင်းလဲအဲ့တော့အဖြစ်ဖြစ်နဲ့အဲ့လိုမျိုးတွေးခွဲခံရခြင်းရတယ်ကင်းလွတ်လာပြီသူတို့လက်ပါစီတွေရလဲတိုးလို့မပေါက်တော့နော်အရင်ခေတ်ကဆိုရင်တော့ဟိုအကြောင်းပြဒီအကြောင်းပြသူတို့ပံ့ပိုးထားတဲ့လက်ပါစီတွေကနေကိုလူမျိုးချင်းချင်းချင်းတွေးခွဲခလောက်ဆန်တာအခုပြည်သူတွေကနားမသိပွင့်လာပြီဖြစ်တဲ့အတွက်ဘလောက်ပဲသူတို့တွေးထိုးခလောက်ဆန်ဆန်လူမျိုးစုတွေကအားလုံးအပြည့်ပြည့်နဲ့စီးလုံးလာတယ်အခုဆိုရင်ကိုလူမျိုးချင်းချင်းတွေးခွဲခံရခြင်းမှာတော်တော်ကင်းလွတ်လာပြီနော်ဒါကြောင့်မလို့တကယ်ပဲမင်္ဂလာရှိပါတယ်ရှင်းဆက်ပြီးတော့ကျွန်တော်တို့အားလုံးကအခုဆိုရင်နံပါတ်1ကျွန်တော်လောက်ကမှာကိုလူမျိုးချင်းချင်းတွေးခွဲခံရခြင်းမှာလွတ်အောင်အစုတစည်းတစ်ပြောင်စူးစမ်းကြပြီးရင်ကိုဒေတာကိုလွတ်မြောက်ရေးအတွက်ကိုယ်ကိုယ်တိုင်စူးစမ်းကိုယ်တိုင်ကလွတ်မြောက်ရေးအတွက်ကြိုးစားမှုဆိုတာအခြားအခြားသောပြည်တော်စုဘွားညီနောင်တွေအားလုံးစီးလုံးနိုင်ပြီဟဲ့ဆိုရင်ကျွန်တော်တို့တွေလွတ်မြောက်မှာနော်အခုအဲကျွန်တော်နေရာထုတ်ပြောသေးဦးဗျာနော်နေရာထုတ်ပြောလိုက်လို့ရှိရင်ဟိုစီရေးရတစ်ဖက်ကပြင်ဆင်လာရင်ဖြစ်သွားမှာဆိုလို့အဲ့ဒီဒေတာနော်ကျွန်တော်တို့တွေအားမရခဲ့တဲ့ဒေတာတွေတည်းကတစ်ခုပေါ့ဗျာအဲ့ဒီမှာဆိုလို့ရှိရင်တို့ကပုံမှန်တို့တိုင်ရင်တက်ဖွက်လိုက်နော်တိုက်ခိုက်တာတွေကိုရက်ဆိုင်ပြီးတော့ခရိုင်လိုက်ယူဟာလိုက်တွားမဲ့လမ်းကြောင်းကိုအကုန်လုံးရေးဆွဲတယ်အရန်မင်္ဂလာရှိတဲ့အရာတွေကျွန်တော်တို့တတိထားပါအဲ့ဒါပါလေအဖွဲတူတူမတူတူအမြင်တူတူမတူတူဘုံရန်တူကဘယ်လိုလဲစစ်ကောင်စီမင်းလည်းစစ်ကောင်စီကိုတိုက်မှာမလားငါလည်းစစ်ကောင်စီကိုတိုက်ရမလားအဲ့ဆိုလာခဲ့ငါတို့အတူတိုက်မှာဆိုတဲ့ပုံစံမျိုးဖြစ်အောင်တချို့ဒေတာတွေမှာလှုပ်ဆောင်နေပြီဒါတွေကအရန်ကောင်းတဲ့အရာကျွန်တော်ပြည်သူဖြစ်ချင်တာလည်းအဲ့လိုမျိုးဖြစ်စီချင်တာဟုတ်လားမလားအခုတော့မြန်မာနိုင်ငံမြေပေါ်ကနေဟိုအပေါ်ထိကြီးလိုက်မယ်ဆိုရင်မြေပေါ်တနင်္လာရီတိုင်းတနင်္လာရီတိုင်းမှာရှိတဲ့တိုင်းဟင်းတပ်ဖွဲ့တွေအားလုံးသူစုတစည်းတဲ့တို့စုစည်းနိုင်လိုက်ကြည့်အဲ့ဒီတနင်္လာရီတိုင်းကိုကျွန်တော်တို့ပိုင်လိုက်ဖို့ဒီလိုပဲကရင်ပြည်နယ်ကရင်ပြည်နယ်မှာရှိတဲ့ကရင်တပ်မတ်ကိုင်းအားလုံးဟတ်တို့တို့စုတစည်းတဲ့စုစည်းနိုင်လိုက်ကြည့်ကျွန်တော်တို့အဲ့ဒီကရင်ပြည်နယ်မှာခွေးတင်းဆင်သွားလိုက်ဖော်ဒီတို့ပဲအခြားအခြားတော့မြန်မာပြည်တိုင်းနဲ့ဒီနယ်အနှံ့တိုင်းမှာအဲ့လိုမျိုးမှရှိတဲ့တိုင်းရင်းတပ်ဖွဲ့တွေအားလုံးသကိုင်းတို့ရင်ဒါကျွန်တော်တို့တွန်းအားပေးအောင်မယ်သကိုင်းမှာအဖွဲ့တွေများတယ်နော်တက်စိတ်တွေတက်ရင်းတွေတက်ခွဲတွေစစ်ကြောင်းတွေအများကြီးပဲဒါတွေပြန့်ကျဲနေလို့မဖြစ်ဘူးအဓိကကဥဆောင်မှုစီးလုံးမှုနဲ့ညီညီညာညာတွန်းနိုင်ဖို့အရေးကြီးတယ်ပြန့်ကျဲနေရင်တော့ကျွန်တော်တို့ဘယ်တော့မှဒီကောင်းမနိုင်မှာမဟုတ်ဘူးဘာဖြစ်လို့လဲတို့ကနိုင်ငံဘန်နာကိုတီးခုထိုင်ပြီးတော့စနစ်တကျဖွဲ့စည်းထားတဲ့နော်မယူရဲကောင်းပြီးအတိတ်ကမဲ့တဲ့ကောင်းပြီး you are me sure ဆိုရင်အာငါရှုတ်တင်တာမရှုတ်တင်တာအဲ့လိုစင်ကြင်တုံတရားအောင်မရှိတဲ့ကောင်းမျိုးတို့ကတိုက်ခိုင်းတယ်ဒါကြောင့်မလို့ကျွန်တော်တို့ဘက်ကစီးလုံးညီညာနိုင်မှတော်တော်ကြပါနော်တော်တော်ဝမ်းတော်ကောင်းအောင်ပြဆက်ပြောရင်နောက်ထပ်တင်းနေရအများကြီးပဲဒါကြောင့်မလို့အခုလိုမျိုးစီးလုံးညီညွတ်မှုဘက်ကိုဥဆောင်လုပ်ပေးတဲ့ခေါင်းဆောင်တူတူယောက်ချင်းတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်နော်တိုက်ပွဲတိုင်းဘေးရန်ကင်းပြီးတော့အောင်မြင်ကြပါစေမကြခင်ကျွန်တော်တို့တိုင်းပြည်ထာဝရငြိမ်းချမ်းရေးကိုကျင်းပပိုင်ဆိုင်နိုင်ပါတော့ဒီနေ့တော့တရင်ပေါင်းတဲ့တရင်ဆိုးနှစ်ခုရှိပါမနေ့ညကည7နာရီ10နာရီလောက်ထိအတည်ပြုရတဲ့တရင်တွေရှိပါတယ်ဒါတွေကိုမပြောခင်မှာကျွန်တော်တို့မန္တလေးရွှေမြို့တော်ကြီးကနန်းမင်းမှာအခြေစိုက်ထားတဲ့အလေးမင်းစစ်ဌာနချုပ်ဟာကျွန်တော်မျိုးရပြောင်ကြားတပ်ဖွဲ့တွေရဲ့ပြင်ပင်းကောင်းတစ်ခုဖြစ်လာနေပါပြီ။မနေ့ည29ရက်နေ့လို့ပြောလို့ရတယ်မနေ့ညမနေ့2နာရီမှာကျွန်တော်တို့ရှော့လိုက်ဒုံတရခုမမလေးလုံးအော်ပါတယ်။စစ်ခွေးတညာလုံးအိတ်ဆက်ခွင့်မပေးအောင်မပေးတော့ပါဘူးဆိုရဲတတိတချက်တစ်ခုဖြစ်ပါဒါတော့ BWN စီမံမှုကြီးရှယ်ရုံမန္တလေးကနှစ်ချိန်မြောက်ပြစ်ခတ်တိုက်ခိုက်နိုင်နိုင်တော့အဲ့တော့အလဲမိုင်းတိုင်းစစ်ထာနာချုပ်ကိုနေရာမျိုးကိုတော့ရမီးကကွန်မန်စင်တာချင်းတော့တဲ့ကွန်မန်ကိုဖျက်တော့ဖို့ရည်ရတိုက်ခိုက်တယ်လို့ထုတ်ပြန်ချက်ထဲမှာပါရှိနေပြန်လဲမိုင်းတိုင်းစစ်ထာနာချုပ်ကိုစစ်ထာနာချုပ်တိုင်းစစ်ထာနာချုပ်တခုကိုတော့တိုက်ခိုက်နိုင်နေပြီဆိုတဲ့အချက်ဟာဘာကိုပြလဲဆိုရင်ဖက်စစ်တပ်ဟာအင်အားချင်းနေနေတယ်လို့တော်ရင်တက်ရဲတဲ့တော်ရင်တက်တွေအောင်စိတ်နဲ့အဆက်မပြတ်တိုက်ခိုက်မှုကတော့ရှိနေသေးပဲဆိုတာအချက်ပေးတန်လို့ကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့ဒါပြင်မှာအနောက်ဘက်ဒိုင်းစစ်ဌာနချုပ်သိစီယာမီတုအခြေအနေတိရှိနေပါဘူးအဲမှာမဲတောင်းတဝက်ပြင်းထန်တဲ့တိုက်ပွဲတွေဖြစ်နေပြီးအစစ်ဌာနချုပ်တိဒုစစ်ဆင်တိုက်ခိုက်ပိတ်ပိုက်မလားဆိုတာကတော့မချခင်ရပိုင်းသားများအဖြစ်ထွက်ပါလိမ့်မယ်အားမတက်တော့အေးနေကအေးနေနေကတော့ဗျာကြက်ကတပီနေလုံးကစစ်ကောင်စီတပ်စခန်းများကိုတခုမကျင်တိုက်ခတ်ချေမုံမှာဖြစ်ပြီးအင်ဂါဂျိုကစင်တားကျင်တော့တမရဘူးလို့အာခတ်တတော်အေးရဲ့စစ်ဦးစီးချုပ်ကိုရုပ်ထွန်းပြနိုင်တာဆိုတာပါနောက်တစ်ခုကတော့ပင်လေဘူးပြည်ထောင်တိုက်ပွဲတွေဖြစ်နေပါရဲ့ပြည်ထောင်တိုက်ပွဲတွေဖြစ်ပြီးမကြခင်မှာပင်လေဘူးကရရှိသွားလိမ့်မယ်လို့ယူဆပါတယ် KIA ဗျမဟာပြူအမြောက်လေခြေတန်းလုံးနဲ့တိုက်ခတ်ကောင်းတယ်ဗိုလ်ချုပ်ကွမ်မော်ဆိုတဲ့အရေးချင်းရှိတဲ့သူတွေဦးစီးဦးဆောင်လုပ်တယ်။ဘုလို့ကွန်မော်ပြင်ကိုအရေးချင်းရှိလို့အများအပြားရှိသေးတယ်ပါ။ဒီနေ့ပဲတပ်ပြီး KIA ချီပွေမြို့ကိုတိုက်ခတ်သိမ်းပိုက်လိုက်ပါပြီဆိုရင်ဒိန်းထုတ်ပြန်ချက်တခုကျွန်တော်တွေ့ရတယ်။ချီပွေဟာ
မနက်ပိုင်းဒီမှာတည်ရင်ထာနာချုပ်တစ်ခုကိုသိနိုင်ပြီဆိုတဲ့သတင်းထွက်တယ်။စာရင်းမှာ29ရက်နေ့မှာစပြီးထုတ်သိစင်တယ်။ပြည်သူစစ်စခန်းချင်းဝင်ရက်စခန်း၄ဘိုင်စူပေါ့ကိစခန်းနဲ့စစ်ကောင်စီဒီဘောကိုတိုက်ခတ်တိုက်ပိုက်အောင်မြင်ရရှိခဲ့ပါ။မနက်9နာရီမှာစတိုက်တာဖြစ်တယ်။ပြည်သူစစ်ဆိုတဲ့ကောင်ကြီးလူစော်ကြီးဆိုတဲ့ကောင်ကြီးအများပြဖမ်းဆီးရမိထားပါတယ်။ဂျက်ဖိုင်တာ၄စီးနဲ့၄ချောင်းစစ်ကူပေးပေးမယ်။စေးမမီရောစေးမမီရောပဲနဲ့ချင်းဝင်မျိုးကိုတိုက်ပိုက်ရရှိလိုက်တယ်လို့ဆိုထားပါတယ်။9နာရီခွဲမနေ့9နာရီခွဲ6နာရီခွဲပေါ့နော်6နာရီလောက်ပါပေါ့ဗျူဟာဘုံကိုဝင်စီးလိုက်ပြီးချင်းဝင်တစ်ခုလုံးပေါ့ KIA နဲ့ KPDF အကုန်သိမ့်ပိုက်လိုက်ပြီဆိုတဲ့တင်ရရှိရလို့ဆိုပါတယ်အပီစီသိမ့်လိုက်ခြင်းတော့မရှိသေးဘူးလို့လည်းဆိုပြီးတော့အချို့ကလည်းသိမ့်ပိုက်လိုက်တယ်လို့ဆိုတာပါတယ်အဲ့တော့နောက်ကြောကပန်ဝါဒေတာပါဗျာနော်ပန်ဝါဒေတာဘက်ကိုတိုက်ခိုက်ခြင်းတော့မရှိသေးဘူးချင်းဝင်မှာရှိတဲ့ကောင်ကြီးပန်ဝါကိုပြေးသွားတာကိုကျွန်တော်တို့သိနေပါတယ်စကားတော့အုတ်ချုပ်ရင်ခေါင်းကြီးမရအောင်ပြန်ပါဘူးရှောင်သွားကြတယ်လို့သိပါတယ်ခရိုင်မှုနဲ့ခရိုဒီမင်းတို့လောက်အောင်ပြေးထားလို့ပြောပါဘူးချင်းဝေပြည်သူစစ်ခေါင်းဆောင်ရဲ့ပြန်ပါဘက်ကိုပြေးနေတာဒါကြောင့်မို့လက်ရှိစိုက်တောင်မှာလည်းပြင်းထန်တဲ့တိုက်ခိုက်မှုတွေရှိနေပြီးတော့မကြာခင်မှာလည်းစိုက်တောင်ကိုရရှိနေလို့ယုံကြည်ပါတယ်အဲ့တော့တိုင်းသားအီအော်တွေနဲ့ပြည်သူကာကွယ်ရေးတပ်မတော်သားတွေပူးပေါင်းပြီးတော့အပြင်းထန်ဘူးစစ်ဆင်နေတယ်ဆိုတော့မြင်မရဘူးမြင်ရအောင်ရှိတယ်တာခဲ့တကယ်လက်ပြမြင်ပြမှာတိုက်ပွဲတွေပြင်းပြင်းထန်ထန်ရှိနေစေပါစောနာဒူရီအပရမလေးစတုံးပြပါကိုတိမ်ထားပြီးပြီဗျာဝိုင်းမော်စတုံးဆိုတော့ကေရဲ့စစ်စင်စစ်တပ်ပေါ်မှာအင်မတန်နူးညံ့တိမ်မွေ့ပြီးမာကျော်ပြင်းထန်ဘယ်လိုလဲနူးညံ့တိမ်မွေ့ရဲ့တစ်ဖက်မှာခတ်ထန်မာကျော်နှစ်ခုပေါက်ဆက်ထားတယ်ကျွန်တော်တို့နားလည်ပြအောင်ပြောရင်အပြော့နဲ့အမားနဲ့ပေါက်ဆက်ထားတယ်စမက်ဘူပါမျိုးဖြစ်ပါတယ်ရုပ်တရက်တိတ်တိတ်ဆိတ်ဆိတ်တစအင်မတန်လှပါတယ်ဘူပါဖြစ်ပါတယ်အာရကတ်တော့အေးရတော့အဲ့လိုမဟုတ်ဘူးဘာသာအောက်တပါကတော့အချိန်လုံးထိုးစင်တယ်ထိုးတာဖြစ်ပါအဲ့ဒီမှာ MND TNL ရဲ့ဖြူဟာကြောင့်တောင်မှန်ဖြန့်ဖို့စစ်တွေ့ရပါတယ်။ဆိုတော့ဒီတပ်ဖွဲ့၃ခုရဲ့ဖြူဟာတွေကိုကျွန်တော်လေ့လာကြည့်တော့ဆိုရင်ခုနပြောတဲ့ KIA ဆိုရင်တိမ်ဝဲပြီးတော့ခတ်ထံမှာကြောတဲ့ SMAP ဖြူဟာဖို့စစ်စင်တဲ့ပုံစံကိုပုံစံပေါ့။အာကတော့ area တော့တချိန်လုံးနောက်လာဥပကေတို့ဖို့စစ် MND နဲ့ TNL ကတော့တောင်မှန်ဖြန့်ခွဲတိုက်ခတ်ခြင်းစစ်မြေနာများကိုဖိခွဲပြီးတော့တိုက်ခတ်တယ်။တောင်မှန်ကနေတိုက်တယ်။တိမ်နေပုံစံလို့ကျွန်တော်ယူဆချက်ဖြစ်ပါတယ်။ဆိုတော့အချိန်တွေကတော့ဒီလိုရှိပါတယ်။ဒါပြီကိုရှမ်းမြောက်မှာဒီနေ့လာရှုပ်ကိုဗုဒ္ဓကျေးပါတယ်။နော်။အဲ့တော့ MDA အနေနဲ့လည်းကျွန်တော်အရင်လေးတွေကပြောသလိုတိုက်စစ်ဖွင့်မလားဘုံကျဲခံမလားဆိုတော့ရွေးချယ်ပြီးအဖြစ်တစ်ခုမကြဘူးထွက်လိုက်တယ်ယူဆ။အဲ့ထွက်လာမယ့်အဖြစ်က30စက္ကန့်တက်ပြာလှိုင်းတာ။မန္တလေးထိုးဝင်တာမိတ်တလာကိုတင်လား။အင်မတန်စိတ်ဝင်စားစရာကောင်းတဲ့အခြေအနေကြီးတစ်ခုစစ်စင်ရေးကြီးတစ်ခုထိုးစစ်ကြီးတစ်ခုထွက်ပေါ်လာစရာရှိနိုင်ပါရှိနေနိုင်ပါဒါပေါ်လေမြို့ပြမှာမြို့ပြပျောက်ကြားတွေဟာပြင်းထန်တဲ့တိုက်ခိုက်မှုတွေဆောင်ရွက်နေပါတယ်မနေ့ကကိုရွှေ့ပြီးသားမြောက်ကလာအဆရှိတဲ့စစ်ကောင်စီရဲ့ဒေါက်တာအုတ်ချုပ်ရေးမှုတွေကိုပြစ်မှတ်ထားပြီးတိတိကျကျချေမှုတွေရှိပါတယ်ပြည်သူလူထုကိုဒုက္ခပေးနေတယ်ပြည်သူစစ်ပြည်သူစစ်မှုထမ်းဥပဒေဆိုခေါင်းစဉ်တက်ပြီးဥပဒေမဲ့ပေါ်တာဆွဲနေတဲ့ကောင်တွေကိုပြင်းပြင်းထန်ထန်တိုက်ခတ်မှုတွေရှိပါတယ်ဒီရပိုင်းတွင်းမှာတရဆက်မျိုးပြတိုက်ပွဲမျိုးပြတိုက်ခတ်မှုတွေရှိနေတယ်ဆိုတာမြင်လို့မရဘူး။ဘုဒ္ဓရောကတရားကုံရက်ွက်အုတ်ချုပ်ရည်မှုနဲ့ဂျိုင်မှုတို့ကိုပြစ်ဒဏ်ခတ်အပြီးမှာရက်ွက်အုတ်ချုပ်ရည်မှုအတိုင်းဝိုင်းဟာတော်တော်ကိုပြည့်ပြတ်ချောင်းလန့်တုံ့လုပ်နေပါလား။ရန်ကုန်မန္တလေးမှာမန္တလေးဆိုရင်မနေ့ကလက်ပတ်ခတ်တဲ့ဒီတရားကုံမမရှောက်ရုံလေးလုံးအောင်မြင်ပြင်ပြည့်သွင်းပြီးထိခိုက်မှုမပါပေါ်မှုမဟုတ်ဆုံးမဆင်းကိုကျွန်တော်ဆက်လက်ထုတ်ပြန်ပေးပါဦးမယ်ဗျာ။ဒီလိုအောင်ဝဲတဲ့တင်းတွေဒီလိုတိုက်ခတ်မှုတွေဒီလိုထိုးစစ်တွေကိုစောင့်ရွက်နေတာမြန်မာနိုင်ငံအထက်ပိုင်းတကြောလုံးဖြစ်ပါလား။နောက်လည်းအောက်ပိုင်းဖြစ်တယ်အလဲပိုင်းနဲ့အောက်ပိုင်းမှာတော့စကိုင်းမပွေးဒေတာတွေမှာဒီနေ့တိုက်ပွဲမှုအနေငယ်ရှိတယ်စစ်ကြောင်းတုံးမှုတွေကိုတံပြန်တုတ်ပြန်ကြားပြတ်တိုက်ခိုက်တာတွေရှိပါတယ်ဒီမှာပြီးအောက်ပိုင်းမှာတော့အောက်ပိုင်းဆိုရင်ရန်ကုန်ကိုအေရောင်ကြီးကရင်တနင်္သာရီမြို့နယ်မှာတော့တိတ်ဆိတ်ကြီးတက်ရက်ပဲရှိနေစေပါဆိုတော့ဒါပြီးပြီးတဲ့အခါကျတော့မနေ့ကသတင်းစိုးတစ်ခုကိုကျွန်တော်ခွဲချမ်းစိတ်ပြပြောပြခြင်းပါတယ်သတင်းစိုးတွေမှာမနေ့ကရက်ွက်အုတ်ချုပ်ရည်မှုတရားကုန်ရက်ွက်အုတ်ချုပ်ရည်မှုအပေါ်ဝင်အုတ်ချုပ်ရည်မှုတွေကိုတည်တက်ဖြတ်တယ်လို့ဆွဆွဲကြတယ်စစ်ကောင်စီကတုတ်ပြန်လိုက်တဲ့အချိန်မှာဂျမုန်တိုင်းတွေကရက်ွက်အုတ်ချုပ်ရည်မှုတွေကိုတလန်လို့ဆွဆွဲကြတယ်လုံကြံတက်ဖြတ်တယ်လို့ဆိုရဲ Anonymous Post အဖွဲ့ဝင်ဆက်နဦးကိုဖမ်းဆီးထားတယ်လို့စစ်ကောင်စီကတုတ်ပြန်ပါတယ်အဲ့ဒီမှာမှတပ်ပုံတွေမှာတွေ့တာကတော့ကျွန်တော်တို့90ပေါ့90ပေါ့ဟိုပစ္စတိုပေါ့နော်ဦးစေ90ဟိုပစ္စတိုတစ်လက်တွေ့တယ်ပစ္စတိုနှစ်လက်ကြီးကပ်နေတယ်တွေ့ဆိုတဲ့အခါအဲ့ဒီဖန်ဆီးရတဲ့လူစင်းတွေကိုကျွန်တော်တို့လေ့လာကြည့်တဲ့အခါကျော်စွာအောင်တင်ဝင်းအောင်မင်းခန့်ယူနန္ဒာဆိုးတဲ့မျိုးသမီးတယောက်ပါပဲကိုကေမောင်ထေး
ကိုရဲမြင့်အောင်တင်ထွန်းတက်ကြီးအာကာဖြိုးအောင်မင်းခန့်ရှမ်းတောက်မင်းလင်းတင်လာနေဦးမြင့်ကျော်ဖြစ်တယ်လို့ဆိုပါတယ်ဒီလိုရာဆလမာလာ20ရက်နေမှာတော့မဟုတ်ဘူးတရားခွန်ရပ်ွက်အုပ်ချုပ်ရေးဘူးတနက်နေ့ဝင်ရောက်ဖြစ်ခတ်ခဲ့တယ်လို့ဆွဆွဲခဲ့တာဖြစ်ပါနောက်ကွာ2024မေလ13ရက်နေ့မှာလေလက်ကာမျိုးနဲ့အမှတ်6ရပ်ွက်အုပ်ချုပ်ရေးမှုအောင်ကျော်သူကိုဖြစ်တန်ခတ်ခဲ့တယ်လို့ဆိုပါတယ်ဇွန်လအတွင်းကကမာယွတ်ညွတ်နေ yes camp ကိုဖောက်ခွဲတိုက်ခိုက်မှုတွေလုပ်ခဲ့ဆိုပါတယ် anonymous force ရန်ကုန်စစ်တပ်တာကွယ် PRF ကစက်တင်ဘာ20ရက်နေ့မှာတောင်ကုန်းမြို့နယ်တရားခွင်ရပ်ွက်အုပ်ချုပ်ရေးမှုရုံးကိုဝင်ရောက်ဆင်းနေတိုက်ခိုက်ခဲ့တယ်လို့လည်းကြေညာထားပါတယ်အဲ့တော့စစ်ကောင်စီအုပ်ချုပ်ရေးရန်ရာကိုတိုက်ခိုက်ချိန်မုန်းနေတဲ့ anonymous force တပ်ဖွဲ့12ဦးကိုဖမ်းဆီးတယ်လို့စစ်ကောင်စီကထုတ်ပြန်ပေမဲ့အဲ့ဒီထဲမှာ၄ဦးဟာမြင့်ကျော်နဲ့ပုံမှန်ကြည့်ပါမြင့်ကျော်နဲ့ကျွန်တော်တိုက်ပြလာရှိပါမြင့်ကျော်အပေါင်းအဖိုးကြီး၃ယောက်၄ယောက်ပါအရင်တရားခွန်ရက်ကအုတ်ချုပ်ရင်မှောင်းနေဖြစ်ပါတယ်ဂျိုင်းမှုစိန်မှုဖြစ်ပါမြင့်ကျော်ကတရားခွန်ရက်ကအုတ်ချုပ်ရင်မှောင်းဖြစ်ပါជីထိုးတဲ့မြင့်ကျော်ကအုတ်ချုပ်ရင်မှုတရားခွန်ရက်ကမှာအပြိုင်ဆိုင်လုပ်နေတယ်လို့ဖြစ်ပါပြည်နယ်ကက်ခဲရတဲ့ជីထွန်းဟာជីထိုးပြုတ်တဲ့မြင့်ကျော်ရောက်အောင်တက်တယ်မြင့်ကျော်ဟာဘီယာဆိုင်ခွင့်ထားတဲ့ကောင်ပါမြင့်ကျော်ဟာတော်လိုင်းဖက်တာမဟုတ်ပါဘာကြောင့်ဖမ်းဆီးရဲဆိုတော့ကျွန်တော်တိတိကျကျမသိပေမဲ့ချုပ်ရည်မှုတွေအချင်းချင်းစကွက်မှုတွေဝဲထားလို့လည်းထင်ပြရရှိပါတယ်။ဆိုတော့အုတ်ချုပ်ရည်မှုကိုတက်ပြတ်တယ်လို့ဆွဆွဲထားတဲ့ဥစ္စာဟာအလုံးစုံမမှန်ကန်နေဘူးလို့ကျွန်တော်ယူဆမိပါတယ်။ဒါပေမဲ့ကျွန်တော်မျိုးပြပျောက်ကြားတက်ဖွဲ့တယ်လို့ယူဆရတဲ့ရဲဘော်၈ဦးလူငယ်၈ဦးခုနကပြောမြင့်ကျော်ပါဝင်၄ဦးကတော့စစ်ကောင်စီရဲ့စစ်ကြောရေးမှာဖမ်းဆီးနှိပ်စက်တက်ပြတ်ခြင်းကိုခံနေကြရတယ်။တက်ပြတ်မှာပါတယ် sorry ဖမ်းဆီးနှိပ်စက်ခြင်းကိုခံနေကြရတယ်။အဲ့ဒီမှာပါကျွန်တော်တက်ပြီးတော့အမားပြင်ဆင်ချက်ကိုပြောရမယ်။ကျွန်တော်ရဲဘော်တွေဝမ်းသာရမယ့်ကိစ္စတစ်ခုကိုပြောချင်ပါတယ်။ကိုရတဲ့ကတရင်ပတ်ပေါ်လာတဲ့လင်မယားတယောက်အင်းစိန်ထောင်ရှိမှာဘုံခွဲဆိုတဲ့လင်မယားတယောက်တိတ်ထန်ပေးတယ်ဆိုတဲ့တင်မှားပါလေလို့ကျွန်တော်ဒီဆက်သူတွေကဘယ်ကြီးမြင့်ကပြောပါလေဒီလင်မယားတယောက်ကိုလိုက်ပေါ်ထောင်ကိုပို့လိုက်တယ်ဂျိုးတန်တိတ်ထန်ဂျိုးစင်မပေးဘူးလေသိရတဲ့အတွက်လုံးလုံးလက်လက်တော့အင်မတန်စိတ်ထဲမှာဝမ်းသာရပါလေလုံးဝလွတ်မြောက်သွားရင်တော့အလုံးစုံဝမ်းသာနိုင်မှာပါအဲ့တော့ဒီကနေ့မှာတော့ချီဝေး KIA တိမ့်ပတ်လိုက်ပြီးဖြစ်တယ်လို့ဒီဘက်မှာလည်းပြင်းထန်တဲ့တိုက်ပွဲတွေရှိနေပြီးကာတာဆာမူနီလင်းအောင်တယောက်ကြောက်ရက်ခတ်ပြီးခွင့်ပြုပြရမယ့်အနေအထားမျိုးရှိပါဒါပြင်မိုင်းရဲမိုင်းရဲမှာအခြေစိုက်ထားတဲ့အရှိမြောက်တိုင်းစစ်ဌာနချုပ်အစ်စ်စစ်ဌာနချုပ်အစ်စ်တိုင်းမှုနေသိမ့်ချုပ်တန်ရန်မိုင်းရဲတကြောမှာခုအောင်နေတယ်လို့သိရပြီးတော့ဒီမနေ့တော့တန်ရန်ကခရိုင်အစ်စ်ခရိုင်မှုအပေါင်းရဲ့အရာရှိတွေစဉ်းကိုကျွန်တော်တက်ပြီးတော့တင်ပြတော့အရေးကြီးပါတယ်ဒါပြင်ကျွန်တော်ပြောတယ်မဟုတ်လာရှုံမြို့နယ်မှုဆိုတဲ့ကောင်ပြင်ဦးလွင်ပြုံးပြင်မှာနေဇီးမြင့်ချင်းတန်တန်းကျော်ရဲ့မြင့်လမ်းမှာပေါ့ဗျာဇီးမြင့်ချင်းတန်တန်းကျော်လမ်းမှာလို့ပဲကျွန်တော်ပြောလိုက်တယ်ကလောအောင်မန်းကိုသူ့မိသားစုတွေရွှေ့ထားတယ်မူဆယ်မှာဒီကောင်ရှိနေတယ်မတရားလက်လာပါယူရတဲ့ပတ်စံသိန်းပေါင်းတစ်နှစ်ကို900မီလောက်ဝင်ဝင်ရှိတဲ့လူရဲ့နာမည်တပ်ပုံမိသားစုတွေကျွတ်တယ်ကျွန်တော်နောက်ရက်ဒီမှာသင်ပေးလိုက်ပါအဲ့တော့ကျွန်တော်တို့ကအပြင်းပြင်းထန်ထန်ပို့စစ်တွေကိုဆင်ဖို့အင်မတန်ညှော်နေနေကြပါတယ်ပြည်သူလူထုဟာလည်းအင်မတန်ခက်ခဲပင်ပန်းနေတဲ့ဂျားတွေကနေပြီးတော့ပြည်သူမှပြည်သူတို့ကူရတာတမျိုးတော်လိုင်းရေးတပ်ဖွဲ့တွေကိုကူရတာတဖုံမြို့သားမြို့ကြီးရဲ့အစိုးရလို့ဆိုတဲ့တော်လိုင်းရေးအစိုးရကြီးကိုလည်းမချစ်နိုင်ခဲ့ဝိုင်းဝန်းဝေဖန်တာကတခုစစ်ကောင်စီရဲ့ရုပ်မှာအမျိုးစုံရုပ်မှာမရိုက်မှုတွေကိုအန်ကျိတ်ခံနေရတာကနေ့စဉ်ဒီလိုအခြေအနေတွေနဲ့ရှင်တန်နေတဲ့တော်လန်ပြည်သူလူထုကြီးကိုကျွန်တော်မလေးစားပဲကိုမနေနိုင်ပါဘူးကျွန်တော်တို့ကိုယ်တိုင်ဆိုအနေငယ်လောက်တက်တာခွင့်ရပါတယ်ဒါပေမဲ့ပြည်တွင်းမှာနေတဲ့ပြည်သူလူထုတွေကတော့အန်ကျိတ်ခံလေပင်ကလောက်ကလေးညောင်ရီအိုးလို့ရှိပြီးတော်လန်ရေးတက်တွေပြည်တော်ဝင်လာမဲ့ခကြီးကိုလေတဆန့်ဆန့်နဲ့ညှော်နှိမ့်ပြီးအသက်ရှင်နေကြတယ်ဆိုတာအပြစ်ကရုပ်ကြည့်ပါတယ်ကျွန်တော်တို့ရဲ့တရားတော်စစ်ကျွန်တော်တို့ရဲ့ပတ်စင်မတရားမှုကိုခြေမုံနဲ့တော်လန်ကြီးဟာလုံးဝအောင်မြင်ရမယ်ဆိုတဲ့အချက်ညင်းလို့မရဘူးဖတ်စစ်တာပြုတ်ကျပြီဆိုတော့ညင်းလို့မရဘူးတခုရှိတာကကျွန်တော်တို့စုစုစီစီညင်းညင်းညို့ဖြစ်ဖို့လိုအပ်နေသေးတယ်လို့ဘလိုင်းမှာစီမံခန့်ခွဲမှုပိုင်းဆိုင်ရာစနစ်ကျမှုပိုင်းဆိုင်ရာတွေကျွန်တော်တို့ဆက်လက်လိုအပ်နေသေးပါဒီကြားထဲမှာပြည်သူလူထုနဲ့ကင်းကွာနေတဲ့မြို့သားမြို့ကြီးအစိုးရရဲ့လူကြီးမင်းများအပေါင်းတို့လည်းတိတားရခံလူတာကကျွန်တော်တို့တော်လိုင်းရင်းနှင်းစဉ်ပြောဆိုဆောင်ရွက်နေတဲ့သူတွေအဲ့ထက်ပိုပြီး NUNN မြို့သားညီညွတ်ရေးအစိုးရနဲ့ဤဆက်တဲ့အမှုမြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ကလူတွေတော့ဒီနေ့စကားပြောဖြစ်တော့တိတ်မကွာတဲ့ခရီးပဲတိတ်လည်းမဝေးတဲ့နေရာမှာသူတို့ကဘာပြောလဲဆိုတော့ NUNN ဒီနေ့သူတွေဝေးနေလို့ခံစားရပါတယ်နော်သူတို့လည်းဝေးနေပြီဆိုတော့ပြည်သူနဲ့ဆိုတာဆက်ဆံပြုတ်စားဖို့ပြောင်းနေပြည်သူလူထက်ပြည်စကားပါတော့ပါလေ Facebook နဲ့ဇွန်ကတွင်တန်းနေရဘယ်နေရာမှာမရှိဘူးပြည်သူလူထုတို့လည်းစီတီယုံဆက်ဆံမှုတွေလည်းကင်းမဲ့နေလို့စီမံခန့်ခွဲမှုတွေလည်းအားနေတယ်။တစ်ဖက်ကလည်းပကပရီရဲ့ကတော့ကနေဖျော်ဖျက်စီးမဲ့ကင်းမဲ့ကျင့်ဝင်မဲ့တွေလောက်တာပါတပုံး။နော်။ဒါရင်းရဲ့မြို့သားမြို့ကြီးရဲ့အစိုးရဆိုတဲ့ NGO ဟာရှင်းရှင်းပြောရင်တိုင်ပတ်နေပါလေ။ဒါပေမဲ့ကျွန်တော်တို့မှာမျှော်လင့်စရာရှိတာကတိုင်းသားအရာဥတ္တရီဖြစ်တဲ့
ညောင်ပိုင်းညောင်သုံးဝက်နဲ့ KIA တို့ရဲ့ပူးပေါင်းနက်တွဲခေါ်ဆောင်မှုနဲ့ကျွန်တော်တို့ PDF အညာတက်တွေကျွန်တော်တို့ PDF တွေဟာစွန့်ရည်ပြေးသွားတယ်တိုက်ရည်ခိုက်ရည်ကောင်းတဲ့အတွေ့အကြုံကြီးမားတဲ့ဟာတွေကိုလက်ဆင့်ကမ်းပို့ချတင်ကြားပေးနေတဲ့စစ်ညီပင်ကြီးတွေရှိနေဆိုတော့အဲ့တော့လက်ကြီးလပခတ်ကိုတရားခုမမနဲ့တိုက်ခိုက်မှုပါငါတို့မန္တလေးကိုလာမယ်လို့အချက်ပေးတယ်လားလို့ကျွန်တော်တို့ယူဆလို့ရပါတယ်မန္တလေးကမန္တလေးသားများဟာတိုင်းနဲ့ပြည်နယ်14ခုလုံးပါလေကျွန်တော်တို့စီကိုဘယ်တော့ဝင်တိုက်ပါလဲဆိုတော့မေးခွန်းကြီးကျွန်တော်ယူကြည့်မှာနေတိုင်းရှိတယ်ဒါပေမဲ့စစ်တိုက်တာအတက်တီကြီးစံနေနဲ့ဖြစ်နေတဲ့အခါကြတော့စိတ်ကူးပေါက်တိုင်းခံစားချက်နဲ့လုပ်လို့မရတာရှိပါတယ်ဒါကြောင့်ပြည်သူလူထုကအစင်သည့်ပြင်တာမျိုးရတိုက်ပွဲတွေလက်ပြတ်ဖြစ်ပေါ်လာနိုင်တဲ့အတွက်အစင်သည့်ပြင်တာဘလို့အစင်သည့်ပြင်လာမယ်ဆိုတော့တော်တန်ပြည်သူအချင်းချင်းနီနီကကစီစီရုံဆောင်ရွက်ထားကြတယ်ရန်ကုန်မန္တလေးအစရှိတဲ့တရင်တွေကျွန်တော်တို့လုံးဝမျက်ခြေမပြတ်ပါဘူးဘယ်နေရာမှာရင်းနှီးနဲ့ဖမ်းနေတာအစဘယ်ရင်တန်းကဘယ်ကိုသွားနေတာအစဘယ်ကောင်ကဘယ်အုပ်ချုပ်ရေးမှုကဘယ်အင်ကပတ်စံတောင်းတာအစတရင်တွေတောက်လျှောက်ရှိနေပါတယ်မန္တလေးတိတိုင်းပါနော်ကျွန်တော်တို့လုံးဝမျက်ခြေမပြတ်ဘူးရန်ကုန်နဲ့မန္တလေးတွေလုံးဝမျက်ခြေပြတ်လို့ရတဲ့နေရာလေးမဟုတ်ပါဘူးရန်ကုန်နေပြီးတော့မန္တလေးတိုင်းတိုင်းရင်ကျွန်တော်တို့ပုံရင်းအောက်ပါအဲ့တော့အခုဆိုရင်တော့ပထမအုပ်ချုပ်ခန့်စစ်ပြူပါမျိုးဖြစ်တဲ့မန္တလေးကြီးကိုဝိုင်းရံပိတ်ဆို့ပိုးစစ်စင်ဖို့အောင်စူးစမ်းနေတယ်ဆိုတာယုံကြည်ပြီးပါလုံးဝအာမလျှော့ပါနဲ့ပြည်သူလူကြီးခင်ဗျာလုံးဝကိုတလက်မမနောက်တော့သွားမဲ့လူတွေမဟုတ်ဘူးဆိုတာယုံကြည်တယ်လို့ပြောကြရင်ပြည်သူဆုံးဖြတ်မယ်ပွဲပြည်သူရဲ့အောင်ပွဲမောက်ပိုင်တော့မစည်းကြပဲညီညီညွတ်ညွတ်နဲ့အောင်ပွဲစီကိုအောင်လန်တော်ထူပြီးပြည်တော်ဝင်ကြရအောင်လို့ပြောရင်ဒီညောက်ပြည်တော်အောင်စည်ရင်းပါအဲ့ဆိုင်ကမရှိဘူးနိုင်ငံရေးမှာအဆိုင်မှုမရှိဘူးကျွန်တော်ရှမ်းကလေးကမနေ့ပိတ်အောင်နေရတယ်ကျွန်တော်ရဲ့မိဘတွေအချို့စကားတွေကျွန်တော်အရင်ပြောချင်တယ်ဘာဖြစ်လို့ပြောချင်တာလဲကျွန်တော်ရဲ့မိဘတွေဝမ်းသာဖို့ကျွန်တော်ရဲ့မိဘတွေပျော်ရွှင်မှုအတွက်ကျွန်တော်ရဲ့မိဘတို့ရဲ့ဝင်ရဲ့ကူညီမှုဘယ်ထိခင်းရောက်နေလဲဆိုတဲ့အကြောင်းတွေကိုကျွန်တော်ဘယ်လိုဟောပြောချင်တာဒါကျွန်တော်ရဲ့စိတ်နေစိတ်ကားဟုတ်ပြီအချင်းချင်းနဲ့ချင်းဝင်လို့လုံးစုံဆိုးအောင်တခုကအဲ့ဒီမှာကျွန်တော်ရဲ့ဘောနော်ဒါဒီတစ်ခွဲရှိပါတယ်ကျွန်တော်နဲ့အတူရဲဘောရဲဘဲကျွန်တော်နဲ့အတူတူစကန်တစ်ခုထဲမှာတာဝန်ထမ်းဆောင်နေတယ်ကျွန်တော်ရဲ့ရဲဘောတွေရှိပါတယ်ဆိုတော့လုံးဝဆိုးအောင်ဆိုရဲတဲ့ကျွန်တော်တို့ကြားတယ်ဒါပေမဲ့ကျွန်တော်တို့တခွဲနဲ့ကျွန်တော်တို့ဆက်သွယ်ပြတ်နေတဲ့ဒင်းရလည်းရှိနေသေးတယ်ဗျဆိုတော့ကျွန်တော်တို့ကစိတ်ကူလာပါဗျအာဆိုတော့ဒီတို့နဲ့ဆက်သွယ်ပြန်ရတဲ့ချိန်ကျရင်ကျွန်တော်မိဘတွေကိုမြေပြင်ရဲ့အခြေအနေတွေအသေးစိတ်ကိုကျွန်တော်ပြောပြပေးအောင်ဗျဟုတ်ကဲ့ပါဒါပေမဲ့တော့ပချင်းပြည်နယ်ချီပွေမျိုးဆိုးအောင်အကြောင်းကိုကျွန်တော်ဒီနေ့ခွေးကလေးကိုကျိုးနဲ့ဆွဲတာခေါ်သွားတဲ့ KIA KPDF တပ်ဖွဲ့ဝင်တဲ့အကြောင်းကိုကျွန်တော်တင်ပြပေးမှာပါနောက်တဲ့ဒင်းတစ်ပုဒ်မှာတော့မကြမီဒင်းကျွတ်တော့မယ်เนาะကျွန်တော်မိပါတယ်ဆိုတော့ဒင်းကျွတ်ပွဲကြီးကိုနိုင်နိုင်ဆိုင်ဆိုင်ဆင်နွှဲဖို့အတွက်ကျွန်တော်မြန်မာတပ်ပေါ်ရေးတပ်ဖွဲ့ဝင်တွေတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအကုန်လုံးက level ပြင်ဆင်ထားပါကြောင်းတောက်ချင်းချက်ဘူးဘက်ဘက်ကြီးအတွက်လက်ဆောင်ပေးဖို့ကိုပြင်ဆင်ထားပြီးဖြစ်တဲ့အကြောင်းကိုကျွန်တော်ရဲ့မိဘတွေကိုတင်ပြပေးချင်ပါတယ်ဟုတ်ကဲ့ပါနောက်တဲ့ဒင်းပုတ်မှာတော့မြေပြင်ကချင်းကြားတပ်ဖွဲ့ဝင်တွေစုပ်ပြတ်တက်တော့မယ်နေ့အဲ့ဒီနေ့ရောက်ရှိလာတော့မယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်တင်ဆက်ပေးမယ်ဗျာဒါကြောင့်ကျွန်တော်ရဲ့ video ကိုအဆုံးထိ like ပါကြည့်ရှုဖို့အတွက်ကျွန်တော်ရဲ့မိဘပြည်သူရဲဘော်ရဲဘက်တလူချင်းတင်တဲ့ကိုအလေးစားပိတ်ခေါ်လိုက်ပါစေဒီနေ့တော့ကျွန်တော်ရဲ့မိဘတွေဂုဏ်ယူဝမ်းသာစရာပျော်ရွှင်စရာနေ့ကျွန်တော်တို့အချင်းပြည်နယ်ချီဝင်မြို့နယ်ခရိုင်ဆင့်ရှိတဲ့ချီဝင်မြို့ဆိုအောင်ဟုတ်ကဲ့နော်ကျွန်တော်ရပြီပါလေဒီတောက်ကိုကျွန်တော်မနေ့ကတည်းကပြောချင်တာဗျဒါပေမဲ့ကျွန်တော်ပြောဖို့ကအဆင်မပြေတာလေးတွေရှိပါတယ်ဆိုတော့ဘာဖြစ်ပါအဲကျွန်တော်တို့ဒီပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေမမိတ်တပ်ဖွဲ့ဝင်တွေကကျွန်တော်တို့ရဲ့ပြင်ထန်တဲ့ထိုးစစ်နဲ့အတူကျွန်တော်တို့ရဲ့နေ့ရက်ချိန်စက္ကန့်တိုင်းကိုတိုက်ညီစွာလှုပ်ရှားနေတဲ့စည်ရင်စီမံချက်လမ်းမှာတွေ့လို့ကျုံနဲ့ကျုံလို့ပြစ်တဲ့ပွဲမဟုတ်ကျွန်တော်ပြီပါတယ်တောက်ကြားစစ်မဟုတ်ဘူးကျွန်တော်ပြောရင်လားကျွန်တော်တို့ကခံစစ်မဟုတ်ဘူးကျွန်တော်တို့ကထိုးစစ်ကျွန်တော်တို့ကမြို့သိမ်းတိုက်ပွဲကျွန်တော်တို့ကဒိုင်းပြည်လုံးကိုပြန်လည်ပြီးတော့ထိန်းချုပ်မဲ့တိုက်ပွဲဆိုတော့ဒီလိုမျိုးပွဲမျိုးတွေကကျွန်တော်နေရာဒေသတီးတီးမှာထပ်မံပြီးတော့ကျွန်တော်မိပါတွေဂျာတိခွေရအောင်ပဲဗျာဒါကြောင့်ဒီနေ့နောက်ဆုံးမှာကျွန်တော်ကချင်းကြားတပ်ဖွဲ့ဝင်တွေအကုန်လုံးခွေပြီးဖို့ဖြစ်ရမယ်နေ့ရှိကိုရှိလာမယ်ကျွန်တော်မိပါတွေဒီအကြောင်းကိုကျွန်တော်နောက်ဆုံးမှာပြောလိုက်မှတ်ပြီးလို့ကျွန်တော်မိပါတွေကိုအဲ့ပါတရှိဖို့ဖိတ်ခေါ်တာပါဟုတ်ပြီချီဝင်မျိုးဒီလိုစစ်တွေဒီအဲ့ဒီမှာရှိတဲ့ဂရန်ကလာကောင်တွေအဲ့ဒီမှာရှိတဲ့ဟိုဘက်ဒီဘက်ဖားတဖားတိုင်းငါးတိုင်းကောင်တွေပါစုပ်ပြတ်တက်လုံချပြတ်ထွက်သွားတဲ့ပွဲဟုတ်ပြီကျွန်တော်မြင်ပါတယ်ကျွန်တော်ရှိမှပြောလဲခွေးလေးကိုကျိုးနဲ့ဆွဲတာခေါ်သွားတဲ့ KIA PDF ကျွန်တော်မြင်ပါတယ်နောက်ရက်တွေမှာဗီဒီယိုဖိုင်တွေကကျွန်တော်တင်ပြပေးပါအောင်ကျွန်တော်ရေဝရှင်လေး Telegram မှာကျွန်တော်အမဲမဲ့ဗီဒီယိုဖိုင်တွေကိုတင်ပြနေကြပါဒီဗီဒီယိုဖိုင်တွေကအချို့လူမှုကိစ္စဆိုရှယ်စာမျက်နှာပေါ်မှာတင်ပြဖို့မတင်တဲ့ဗီဒီယိုဖိုင်တွေဖြစ်တဲ့အတွက်ရေဝရှင်လေး Telegram မှာပဲကျွန်တော်တင်ပြပေးနေကြပါဗျာဟုတ်ကဲ့ပါဒီလိုစစ်တွေနဲ့ဂျမ်ဘတ်ဖက်စစ်ခွေးအခွေးနုံခွေးဆောင်တွေကိုကျိုးနဲ့ချီပြီးတော့တသိတန်းကြီးဆွဲသွားတော့ကျွန်တော်ကအဲ့ဒီတချင်းစာသားလေးကိုသွားပြီးတော့တတိရတာ
ကျွန်တော်တကယ်တိုက်ရင်တကယ်ရတယ်တကယ်လုပ်ရင်တကယ်ဖြစ်တယ်ဆိုတာကျွန်တော်ရဲ့မိဘတွေကိုကျွန်တော်အမြဲတမ်းပြောပြနေကြတည်ဆတ်နေကြဒီလိုပဲတော့ကျွန်တော်တို့ကခိုင်မာတဲ့ဆုံးဖြတ်ချက်တွေချမှတ်ပြီးသားယုံကြည်မှုတွေအဖြစ်ရှိနေပြီးသားတိုက်ပွဲတိုင်းမှာယုံကြည်မှုကအရေးကြီးဆုံးကျွန်တော်တို့ဘာကြောင့်ဒီလိုမျိုးတိုက်ပွဲတွေကိုတိုက်ခိုက်နေရတာလဲဘာကြောင့်ကျွန်တော်တို့ထိုးစစ်တွေဆင်နွှဲနေရတာလဲဆိုတာကျွန်တော်တို့ရဲဘော်တိုင်းကခိုင်မာမှုတွေယုံကြည်မှုတွေကျွန်တော်တို့အကုန်ရှိနေပြီးသားဆိုတော့ကျွန်တော်တို့လည်းတွေ့ခွေးကခွေးပဲ့ခွေးနာတွေကတော့ဘာအတွက်သူတို့ကခံပစ်နေရမှန်းမသိဘာအတွက်သူတို့အသေးခံနေရမှန်းမသိအချိန်နေသူတို့မျိုးလက်တခုကအောင်းငင်ကြီးကိုဟောကြည့်မယ်အောင်းငင်ကြီးကနေပြီးတော့သူတို့ဘက်ကြီးကအာသာပြေဘုံဒီလေးလာကျဲချမယ်ဒါဆိုရင်တော့သူတို့ကပြီးပြီပေါ့ကျွန်တော်တို့ကဘာတစ်ခုမှပြေးမဆိုင်ဖဲနဲ့ကျွန်တော်တို့ရှေ့ကိုတိုးနေတဲ့ပွဲကျွန်တော်သိတာပေါ့လက်ရှိကျွန်တော်ရဲ့တိုင်းငယ်လေးမှာရှိတယ်ကျွန်တော်ရဲ့မိဘပြည်သူတွေရဲ့တအိုးစီးလိမ်တွေနဲ့ဟာကျွန်တော်တို့ရဲ့နေရာဒေသတည်တည်ကိုလည်းပဲအချမ်းကဘုံကျဲနေတဲ့လေချောင်းရံဒါပေမဲ့ကျွန်တော်တက်ခိုက်သိမ့်ပိုက်ရမယ်စကန်ကုန်တက်ခိုက်သိမ့်ပိုက်ရမယ်ဘျူဟာကုန်အဲ့ဒီလေချောင်းရံတွေကြောင်းဆိုပြီးတော့ကျွန်တော်တို့ဘယ်နှောင်းကမြန်ဆုတ်ခွာခဲ့ရတာရှိတယ်ကျွန်တော်မြင်ပါတယ်ဒီချင်းတွေကိုကျွန်တော်တို့ပြောချင်တာကျွန်တော်ကဆုံးဖြတ်ပြီးသွားပြီကျွန်တော်မြင်ပါတယ်ဟုတ်ကဲ့ပါအချင်းပြည်နယ်အချင်းပြည်နယ်မှာတွင်းထဲမှာရှိတဲ့ခြေပွေမျိုးကတော့ကျွန်တော်တို့အဲ့ဒီမှာရှိတဲ့ပြည်သူစစ်ခက်စစ်ကန်ခြေပွေမျိုးမှာရက်စကန်ပြီးတော့ဟေဂင်စကန်တွေစူပါတက်စကန်တွေစစ်ခွေးဘျူဟာတကုံးတွေအကုန်လုံးကိုတိမ့်တုံတက်ခိုက်ပြီးတော့စစ်ခွေးတွေဖွာလန်ကျဆုတ်ပြတ်တက်စစ်တုံးမှန်းတွေအများပြားရရှိထားပါတယ်ကျွန်တော်မြင်ပါတယ်ချီပူရဲ့ခေါင်းဆောင်လို့အောင်ပြောလို့မရတဲ့ခေါင်းဆောင်မပီတာတဲ့ကောင်တွေကတော့ဖျက်ပြေးသွားတဲ့သတင်းတွေကျွန်တော်မြင်ပါတယ်ကြားပြီးပြီလားဗျဒါကသူတို့လုပ်နေကြပုံစံတိုင်းပဲမင်းတို့ကအသေးခံပြီးတော့နေမင်းတို့ကမစုတ်တမ်းခံပြီးပြီးရမင်းတို့ကပေမပေမင်းတို့အဖမ်းခံငါတို့ကတော့ပြီးမှာဆိုတော့ကျွန်တော်အများနဲ့ပြောနေကြအချမ်းဖက်စစ်ခွေတက်မိသားစုတွေနဲ့အချမ်းဖက်စစ်ခွေအုပ်စုဝင်ပြီးအကုန်လုံးကိုကျွန်တော်တို့ပြောနေကြမူမမှန်တဲ့တိုက်ပွဲဘာကြောင့်ဝင်ပြီးတော့ပါနေရတာလဲဒီလိုဘာကိုရက်ပြင်းတော့ကျွန်တော်တို့ပြပြတားတားလှုပ်ဆောင်နေပြီနော်အထူးမှကျွန်တော်တို့ညတာထောက်စားကြမလို့တို့ကျွန်တော်တို့ကိုလာပြီးတော့တောင်းမယ်လို့လည်းကြည်အေးရမယ်ပွဲမဟုတ်ဘူးကျွန်တော်ရဲ့အနာလိုကအခုချိန်ထိမကျက်သေးဘူးဗျကျွန်တော်တို့ပြည်သူခံရတာကကျွန်တော်တို့ခံရတာအတူတူပဲကျွန်တော်တို့ပြည်သူတွေတို့ရဲ့တားပြောက်ဆုံးရှုံးလိုက်ရတာကကျွန်တော်တို့ရဲ့လက်ဖက်ကိုဖြတ်ပေးလိုက်ရတာလည်းအတူတူပဲကျွန်တော်ရဲ့နှလုံးသားကျွန်တော်တို့ရဲ့အဲ့ဒါဇက်ဆက်ထိုးလို့နာကျင်ရခန်းစားချက်လို့မျိုးကျွန်တော်တို့ပြန်ပြောင်းတိုင်းအမြဲတမ်းသတိရနေကြကျွန်တော်ဒါတွေကိုကျွန်တော်ကဒီမှာတိုက်ပွဲတစ်ခုပြီးတိုက်ပြီးသွားတယ်ဒါပြီးသွားတာကျွန်တော်တို့ကမပြီးဘူးကျွန်တော်မြင်ပါတယ်ကျွန်တော်ရဲဘော်ရဲဘက်တွေအများကြီးနဲ့ကျွန်တော်စကားပြောဆိုရတယ်ကျွန်တော်ရဲဘော်ရဲဘက်တွေညီကိုမမတွေသူရဲ့မိသားစုတွေနဲ့အများကြီးကျွန်တော်တို့ဆက်ဆံရတယ်ကျွန်တော်ရဲရှင်ဘက်တိုင်းကျွန်တော်တို့ရဲ့ခန်းစားချက်တိုင်းတခါခါကြရင်ကျွန်တော်တို့မစက်ကတော့ဘာစကားပြောလို့ပြောရမှန်းကိုတော့မသိဒီလိုချင်းနေမျိုးတိကိုကျွန်တော်ကြုံတွေ့နေဒါတော့တိုက်ပွဲတိုက်ပွဲတိုင်းမှာကျွန်တော်တို့လုံးလုံးမခွင့်လွှတ်ပေးမယ်ပွဲလည်းမရှိသလိုဘသူ့ကိုမှလည်းကျွန်တော်မျက်နှာထောက်ထားစာနာမှာမဟုတ်တော့ဘူးကျွန်တော်စာနာမှုကဖိတ်ကုန်သွားပြီကျွန်တော်နားလည်မှုကတခန့်ချက်သွားပြီဒီချိန်မှာတော့ကျွန်တော်တို့လည်းပြည့်ပြည့်တသားပဲဆုံးဖြတ်လုပ်ကင်ရအောင်ပါကျွန်တော်တို့ချုပ်ညီကိုတွေကျွန်တော်တို့စီပြန်မလာနိုင်တဲ့သူတွေအများကြီးရှိတယ်ချုပ်မိသားစုတွေဆုံးရှုံးခဲ့ရတဲ့သူတို့သားသမီးတွေအခုချိန်ထိငူနေရတယ်ကျွန်တော်တို့ရဲ့အမေတွေရှိတယ်ကျွန်တော်တို့ရဲ့အဖွားတွေရှိတယ်ကျွန်တော်တို့ရဲ့အဖေတွေရှိတယ်ဒါကဒီငယ်တွေရဲ့တာဝန်နဲ့အတူတူအဲ့ဒီမိသားစုတွေရဲ့တာဝန်တွေကကျွန်တော်တို့တတိတဘောကြီးထမ်းပြီးတော့ကျွန်တော်ရှေ့ကိုဆက်နေတဲ့ဘွဲမို့လို့ကျွန်တော်ရဲ့မိဘတွေကိုကျွန်တော်လေးလေးနက်နက်တင်ပြနေခြင်းဖြစ်တယ်ဗျာဟုတ်ကဲ့ပါဒီနေ့မနေ့မှစတိုက်ခဲ့တဲ့အဲ့ဒီတိုက်ပွဲဒါကတော့အပိသက်တိုက်ပွဲကိုပြောတာနော်ကျွန်တော်မြင်ပါတယ်ဒီနေ့မနေ့မှဒီနေ့မှတွေ့ပြီကျွန်တော်ဟာဒီနေ့မနေ့မှစတိုက်အောင်မြန်လာကြည်လာရှမ်းလေးကျွန်တော်မြင်ပါတယ်အဲ့လောက်မမြင်ဘူးကျွန်တော်အပုံယုံရတယ်ကျွန်တော်အချိန်မှပြောတယ်ကျွန်တော်ရဲ့တစ်ခွဲ KIA ရဲ့ seminar ပြင်မှာအခုအဆက်အသွယ်မရဘူးဒါကတော့ကျွန်တော်တို့ဒါအများနဲ့ဖြစ်နေကြဒါပေမဲ့ကျွန်တော်တို့အဲ့မှာကျွန်တော်ရဲ့ရဲကျွန်တော်ချိတ်ရတဲ့အညာသားကြီးတွေပါနေလို့ကျွန်တော်လည်းစိတ်ကူနေရတယ်ကျွန်တော်ဒီနေ့တော့ကြာပြီအချီပေါ်မျိုးဆောက်တော့ပြီးချီဝေးမဲ့မှာရှိတဲ့စခွေးအကုန်လုံးပြီးတချင်မို့နှိုင်းပြီးအဲ့ဒီမှာရှိတဲ့ဟိုလိုဒီလိုပုံတွေကတော့ဖပြေးနေတယ်လို့ကျွန်တော်တို့သိထားရတယ်ပန်ဝါဘက်ကိုဖပြေးပြီးတော့လက်ရှိအဲ့ဒီသူတွေအကုန်လုံးကို level ကျွန်တော်တို့ကမြေလှမ်းပြီးတော့ရှင်းလင်းသွားမှာကျွန်တော်ပြပါတယ်မပူပါနဲ့မပူပါနဲ့ပြေးလက်ခဏပေါ့ပြေးပါကြိုက်တဲ့ဘက်ကိုပြေးလက်ရှိလည်းကျွန်တော်နိုင်ငံကနေစစ်စီးတော့ဆောက်လို့ကြော်ဖြတ်ပြီးတော့ပြေးနေတဲ့ရှမ်းရှိတဲ့ဘောင်းစားချင်းချာတက်ဘာမှမလုပ်တတ်မကန်တဲ့ဘာပညာမှမရှိဘူးနဲ့ပြည်သူကိုလက်နဲ့ပြပြီးတော့ချင်းချောက်တဲ့ဘောင်းစားအကြီးစားအောက်တန်းစားတွေကျွန်တော်လည်းလက်ချင်းတွဲတဲ့ချင်းချာတော့လူတို့သူတို့တော့မပြေဘူးခွေးလိုဝတ်လို့ပြေးတာအဲကြောင့်လည်းပဲတေးသားရင်ခွေးလိုဝတ်လို့ပြေးတာကျွန်တော်ပြောရတဲ့အခါကျွန်တော်ရင်မိပါတယ်ကျွန်တော်တို့ကဘယ်သူ့အောင်မှကျွန်တော်ခွင့်လို့မှမဟုတ်တော့ဘူးဘယ်သူမျက်နှာမှလည်းကျွန်တော်တို့မထောက်တော့ဘူးဒါကြောင့်မနေ့ကဆိုရင်ဆရာဆမိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောခဲ့ပြီးသားဒါအဲ့ရဖို့မြန်မာငွေကျပ်လေး2300မစွတ်ဖို့လေးပေးပြီးတော့ခိုင်းစားနေတယ်အဲ့ခိုင်းစားနေတာကိုလည်းကြီးကြီးကလက်ခံနေအဲ့ဒီဆရာမတတ်ကျွန်တော်တို့ပြင်းထန်စွာအတိပေးပြီးသားနော်ပြီးတော့ကျွန်တော်တို့အစိုးမစုံနဲ့ကျွန်တော်တို့ပြောပြီးသားဒါကျွန်တော်တို့အပြစ်မဟုတ်တော့ဘူးတရားရုံးအကြမ်းတက်ဖြတ်နေတယ်ဒီမျိုးတပ်ဖြတ်မှုတွေကိုနီးမစုံနဲ့ကျိုးလွန်နေတဲ့ဖက်စစ်တက်တဲ့လက်ပါစေတို့တို့နဲ့ပေါင်းပါအကုန်လုံးကကျွန်တော်တို့ပြည်သူအားလုံးရဲ့ရန်သူဖြစ်တယ်ဒီရန်သူကိုကျွန်တော်တို့အကုန်လုံးရှင်းသွားမှာဖြစ်တယ်
အများတော့လည်းမိသားစုရှိတယ်ကျွန်တော်တို့ကလည်းမိသားစုရှိတယ်ကျွန်တော်ရဲဘော်တွေမှလည်းဒီကိုမောင်မတွေရှိတယ်ဆိုတော့ခင်ဗျားတို့စဉ်းစားပါဗောတရက်ကိုမြန်မာငွေလေး 2,300 ပေးပြီးတော့15ရက်စာလောက်လမ်းစဉ်လေးပေးနေပျော်နေတဲ့ shop shop ရှိတဲ့သူတွေကတော့ကျွန်တော်တို့နဲ့တွေ့ပြီးကျွန်တော်မြင်ပါကျွန်တော်ဒီသူကာကွယ်ရေးတပ်ဖွဲ့ဝင်အသီးသီးကလည်းတရက်ဝင်ပြောဆိုပြီးသွားပြီတရက်ဝင်ပြောဆိုပြီးသွားပြီပြီးတော့မှဇွတ်ဇွတ်ဇွတ်တစ်ဖက်ဖက်လုတဲ့အချိန်ကြာမှာငွေကြီးချက်မှန်နေမတောင်းမယ်နဲ့ကျွန်တော်တို့လုံးဝဖက်လို့မဟုတ်တော့ဘူးကျွန်တော်မြင်ပါလေဟုတ်ကဲ့ပါဒါကတော့ကျွန်တော်ဆက်ဆက်ပြီးတော့ခါရဲဒီပေးလိုက်တာပါကျွန်တော်ရဲ့မိပါလေဟုတ်ကဲ့ပါဘာဒေတာကိုဖပြေးသွားတဲ့ခေါင်းဆောင်ဒေတာလည်းလွတ်မြောက်စရာအကြောင်းမရှိဘူးလို့ကျွန်တော်တို့သိထားရပါတယ်ကျွန်တော်တို့မှလည်းထောက်လိုင်းရှိတယ်ကျွန်တော်တို့မှလည်းမြေတွေတက်ဖွဲ့ဝင်နေရှိတယ်เนาะကျွန်တော်မြင်ပါလေဟုတ်ကဲ့ပါအဲ့တော့ဒီကနေ့ရဲ့လက်ကုံရက်လက်ကုံရက်တွေတိုင်းမှာကျွန်တော်ရဲ့ဒီပါပြည်သူတွေရဲ့ရေဘော်ရေဘက်တွေကိုအများအားဖြင့်ကျွန်တော်ပြည်သူ့ကာကွယ်ရေးတက်ဖွဲ့ဝင်တွေက surprise တိုင်းနေကြလက်ဆောင်ပေးနေကြပျော်ရွှင်မှုတွေကိုတည်ဆောက်လာကြလို့ကျွန်တော်ပြောနေတာကျွန်တော်ရဲ့မိပါတွေကျွန်တော်ဒီကိုအများကြီးကြည့်နေတဲ့သူတွေသိတယ်ဗျအားတိုက်ဆိုင်မှုမဟုတ်ဘူးเนาะကျွန်တော်မြင်ပါတယ်ကျွန်တော်ထပ်ပြီးတော့လည်းမစိတ်ပေးအောင်မယ်မကြာခင်မှာဒင်းကျုပ်ရောက်တော့မယ်ဒင်းကျုပ်ပွဲကြီးအတွက်ဘက်ကြီးအတွက်လက်ဆောင်တွေကိုတတိတန်းကြီးပေးအောင်ပါပါဒီနေ့လဲကျွန်တော်တို့လက်ဆောင်တွေအကျိုးပေးတာရှိပါတယ်ကျွန်တော်တို့ပြင်းပြင်းနဲ့ဆွဲတော့ဘုံမှာကျွန်တော် draw ဘုံသွားပြီးတော့ကျဲချကျွန်တော်ကျဲချတဲ့ draw ဘုံမှာသူရဲ့လက်နက်ကိုတော့ထားရှိတဲ့နေရာကိုတဲ့လဲကြပြီးတော့ပောက်ပွဲသွားတာပောက်ပွဲသွားတော့အဲ့ဒီမှာရှိတဲ့လက်နက်တွေနဲ့အဲ့ဒီမှာရှိတဲ့ဘုံဒီတွေကထပ်ဆင်ကွဲပြီးတော့ပောက်ပွဲတံတွေကအုံးအုံးတစ်ဖောင်းဖောင်းကျွန်တော်တို့လက်သစီမှုတွေတော့ရှိပါတယ်။ပြောချင်တာကကျွန်တော်တို့ရဲ့ drone တွေပျက်စီးသွားတာတွေရှိပါတယ်။ဆိုတော့ဒီအချိန်တွေကျွန်တော်ဒီနေ့ဆိုရင် 1 တရာမလို့ 1 နေရမလို့တော့ဖြစ်သွားပါလေ။ကျွန်တော်ရဲ့ data delivery မှာဆိုရင်ကျွန်တော်မြို့ပါလို့တော့ကျွန်တော်ပြောထားပါတယ်။ 1 တရာ 1 တရာမလား 1 နေရမလား။ဆိုတော့အဲ့ဒီ scan အဲ့ဒီ go မှာရှိတဲ့လက်နက်တွေကကျွန်တော်တို့ရမယ်လက်နက်တွေ။ဆိုတော့ကျွန်တော်တို့ drone ချင်းချလိုက်တဲ့အချိန်မှာအဲ့ဒီ testing ပေါက်ပွဲမှုတွေကြားထဲမှာလက်နက်တော်တော်များများပျက်စီးသွားတယ်လို့ကျွန်တော်တို့သိထားရတယ်။အဲ့တော့ယနေ့လက်နက်ကိုလက်နက်ဘိုးဖျာကျွန်တော်တို့ကလည်းတန်းတက်လိုက်ရဖို့အရန် block ခက်ခဲလေးဆိုတာကျွန်တော်တို့ကိုယ်တိုင်တန်းခဲလို့ကျွန်တော်တို့ကိုယ်ဒီလိုတော့ဝေဖို့တော့ကျွန်တော်တို့ဘယ်လိုဒီစူးစမ်းခဲ့ရလဲဆိုတာကျွန်တော်သိတယ်အဲ့ဒီလက်နက်တွေရရှိဖို့အဲ့ဒီလက်နက်တွေတည်ဆောင်ဖို့စူးစမ်းခြင်းနဲ့ကျွန်တော်တို့ရဲ့ညီကိုတွေဘယ်လိုဒီပေးဆက်ခဲ့ရလဲကျွန်တော်တို့သိတာပေါ့ဗျာဒါကြောင့်ကျွန်တော်တို့ကတန်ဖိုးထားတာကျွန်တော်မြင်ပါတယ်ကျွန်တော်တို့ဓာရီပေါ်မှာဘယ်လိုဒီတန်ဖိုးထားလဲဆိုတာကျွန်တော်ရဲ့မိသားပါပဲမြင်တော့ကျွန်တော်ပြပြနေတာပါကျွန်တော်တို့ပတ်စံပေးလို့ဝယ်လို့ရတာကသိတယ်ဒါပေမဲ့အဲ့ဒီပတ်စံပေးလို့ဝယ်လို့ရတဲ့ပစ္စည်းရဲ့အနောက်မှာကျွန်တော်တို့အများကြီးပေးဆက်ရတယ်ကျွန်တော်မိဘပြည်သူတွေဝယ်ပေးတဲ့လက်နက်တွေကိုကျွန်တော်တည်ဆောင်ခြင်းနဲ့လမ်းခွန်လက်မှာကျွန်တော်ဆုံးရှုံးခဲ့ရတာရှိတယ်။အဲ့ဒီလက်နက်တွေကိုတည်ဆောင်ခြင်းနဲ့ဖမ်းဆီးခံရတဲ့ကျွန်တော်တို့ရဲ့ညီကိုရှိတယ်။အဲ့ဒီလက်နက်တွေကိုဒါရယူဖို့ပြချိတ်ဆက်ပေးတဲ့သူတွေအမျိုးမျိုးသောခေါင်းစဉ်ထွေနဲ့ကျွန်တော်တို့တော့ရောက်သွားတဲ့သူတွေရှိတယ်။ကျွန်တော်တို့ကတရားမဝင်တည်ယူနေရတာလေကျွန်တော်မိပါတယ်။ဟုတ်တယ်။ဒီနိုင်ငံတွေထဲမှာလည်းကျွန်တော်တို့တရားမဝင်လုပ်နေရတဲ့အလုပ်တွေအများကြီးရှိတယ်။လက်နက်တည်ဆောင်မှုတွေပေါ့ဗျာ။ဒါကြောင့်ဖမ်းဆီးတဲ့လက်ရှိရတဲ့နေရာတွေကိုအဲ့ဒါ UGD တွေအတွက်ကျွန်တော်ပစ္စည်းတွေပြမို့အတွက်ပြီးတော့ကျွန်တော်ပြည်နယ်တစ်ခုနဲ့အခုကြောဖြတ်ပြီးတော့သွားမို့အတွက်ပြီးတော့လက်စစ်စီတောက်ရှောက်မှာရှိတယ်အချင်းကြီးရဲ့ကိုကျွန်တော်တင်ပြနေတာပါတရားဝင်မှုဆိုတာကိုပြောပြနေတာတရားဝင်မှာတော့ကျွန်တော်ပြပါတယ်ဒေါက်တာဆာဆာပြောသလိုမျိုးပေါ့ဗျာလေရင်ကြီးတွေလေရင်ကြီးတွေဒီစီးဒီစီးရောက်ရှိလာပြီးတော့လက်နက်တွေကိုတောင်းလို့ပုံလို့ချပေးလိုက်မှာပေါ့ဒေါက်တာဆာဆာစကားကိုလည်းမမိအောင်ထင်ပါတယ်ဗျာဒါတွေကတကယ်ဖြစ်လာတော့မှာပါကျွန်တော်ပြပါတယ်ဟုတ်ကဲ့ပါဒါဆိုနောက်တစ်ဂျင်းတစ်ခုကိုကျွန်တော်ပြောချင်တယ်အဲ့ဒါကတော့မြေပြင်မှာရှိနေတဲ့ချင်းကြားတပ်ဖွဲ့ဝင်တွေရဲ့နေဝင်တော့မဲ့နေ့အကြောင်းကိုကျွန်တော်ပြောချင်တယ်အခုမိုးလာသည်ကာလပြီးတော့မယ်ဒါကြောင့်ကျွန်တော်တို့လက်ရှိနိုင်ငံတွင်းထဲမှာဖြစ်ပျက်သွားတဲ့ကျွန်တော်တို့သဘောအကက်ဘေးပြီးတော့ရေဘေးပြီးတော့မအေဘေးပြီးတော့ဆယ်လီဘေးဒီဘေးတွေအကုန်လုံးကိုဒါတခန့်ရှက်တော့မယ်အချင်းအဲ့ဒါကိုကျွန်တော်တို့ပြည်သူတွေကလည်းစောင့်နေတာကျွန်တော်တို့တပ်ဖွဲ့ဝင်တွေလူငယ်တွေကလည်းစောင့်နေတာကျွန်တော်မြင်ပါတယ်မတူတော့ဘူးကျွန်တော်မြင်ပါတယ်ကျွန်တော်တို့ကအခါခါထိခဲ့ပြီးတာအခါခါနားခဲ့ပြီးတာဒီအချိန်ကတော့ကျွန်တော်တို့ကအပြည့်အဝရုံးတော့မှာကျွန်တော်ရှင်းမှာပြောပြလို့ကျွန်တော်တို့မြေပြင်မှာတွေ့တယ်အကြမ်းဖက်ဆက်ခွဲနဲ့ပတ်သက်သူမှန်မှန်အကုန်လုံးကိုရှင်းတော့မှာကျွန်တော်မြင်ပါတယ်ကျွန်တော်ကတော့ဥပမာလေးလေးပြက်ပြက်သားသားပဲဒါကြောင့်ကျွန်တော်ရှင်းပြီးမှချိန်ပြန်များတော့တတိပေးနေတာကျွန်တော်ပြောတော့လေသူတို့ကဟာပါတော့အောင်းမိနေမှာမသိဘူးအဲ့ဒီအချိန်ကျမှဒါပြူဆိုတဲ့သူတွေအုတ်ကြီးဆိုတဲ့သူတွေအခုကျွန်တော်ရဲ့သဘောစင်းအတွက်မဲလိမ်မဲခိုးဖို့အတွက်ပြန်ပြီးတော့ရိုးတောက်ပတ်လုပ်မယ်ဆိုတဲ့ခေါင်းစဉ်အောက်မှာဒီမျိုးဆိုတဲ့ပေါင်ဝင်ပတ်သက်နေသူတွေအကုန်လုံးကကျွန်တော်ရဲ့ပြည်သူလူထုရဲ့ရန်သူဒီရန်သူတွေအကုန်လုံးကိုကျွန်တော်ရှင်းမှာကျွန်တော်ခုပြောနေတာကကျွန်တော်ပြည်တွင်းကကျွန်တော်မိဘတွေလည်းကြားမှာပဲပြည်ပကကျွန်တော်တို့ရဲ့မိဘပြည်သူညီကိုမောင်နှမတွေလည်းကြားမှာပဲဆိုတော့ဗမာစကားနားလေတဲ့ဒါမှမဟုတ် translate နဲ့နားထောင်နိုင်တဲ့အခြားနိုင်ငံကသူတွေလည်းကြားမှာပဲဒါကျွန်တော်ပြည်သူတွေရဲ့အတန်ကျွန်တော်ရဲဘော်လူငယ်တွေရဲ့အတန်ဆိုတော့ဒီနိုင်ငံရဲ့ခင်းကျင်းကိုလည်းကျွန်တော်ပြည်သူတွေရဲ့အားရပဲအခုချိန်ဒီအရှိဆက်နေရတာသူတို့ပြောသလိုမျိုးတစ်နှစ်ကိုဒေါ်လာ300လောက်ရနေရင်တော့ဗျာကျွန်တော်တို့အလောက်ချမ်းသာနေပြီဆိုတော့လက်ရှိကျွန်တော်တို့နိုင်ငံဒီမိုကရေစီကြံ့ကြောင်ကျွန်တော်နိုင်ငံ Federal တိဆောက်နေတဲ့လမ်းပို့ပြီးတော့ရှင်လျာအောင်ဖန်တီးနေတဲ့သူတွေလည်းရှိတာကိုဗျဒီနိုင်ငံကလူမအများကြီးထွက်တဲ့နိုင်ငံကိုဗျဒီနိုင်ငံကကျွန်တော်အများဆုံးဖြစ်ခံရတဲ့လူဝဲကျွန်အများဆုံးထွက်တဲ့နိုင်ငံကိုဗျဒီနိုင်ငံကတဘောကတန်ဆာတော့ပစ္စည်းပေါ်ကျွေးဝတဲ့နိုင်ငံအချိန်ကချမ်းသာကျွေးဝတဲ့အခုလည်းချမ်းသာကျွေးဝတဲ့နိုင်ငံကျွန်တော်မြင်ပါတယ်
ကျွန်တော်တို့ကတမဟာတန်ဆာတာပစ္စည်းတွေအခုချိန်ထိထုတ်မကုန်သုံးမကုန်ရှိနေစေဒါတွေကိုအလကားနိမနဲ့ရယူခြင်းနေတဲ့မတမာတဲ့သူတွေကြောင့်ကျွန်တော်တို့ရဲ့ Federal Democracy အနေငယ်ကြံ့ကြာနေတာကြောင့်ရပြီးပါတယ်အခုကျွန်တော်ရှောက်တဲ့လမ်းကအယမ်းမြန်တယ်နော်ကျွန်တော်မြင်ပါတယ်တစ်ချက်ကတော့ကျွန်တော်တို့သိအချားလေးစဉ်းစားကြည့်ပြီကျွန်တော်တို့ကဘာလက်လက်မှမရှိဘဲနဲ့ကျွန်တော်ရှောက်ခဲ့တဲ့လမ်းအခု3နှစ်ကျော်ကာလအတွင်းထဲမှာကျွန်တော်တို့လူပြဒေတာအထိကိုချင်းကပ်နိုင်တာဒီနိုင်ငံရဲ့တော့ဘုံနှစ်ပုံသောနေမျိုးတွေကိုဖိချုံနိုင်တဲ့ကျွန်တော်တို့တပ်ဖွဲ့ဝင်မကြခင်မှာလည်းကြီးမားတဲ့အောင်မြင်မှုတွေနဲ့ကြီးမားတဲ့ထိုးစစ်တွေကိုကျွန်တော်တို့ဒီရဆက်ဆင်ွေးတော့မယ်ဒါကြောင့်ကျွန်တော်မိဘပြည်သူရဲဘော်ရဲဘက်တွေဝင်းရင်ကူညီဖို့ကျွန်တော်နှုတ်ဆော်လိုတယ်ပြီးတော့ဒီမြို့ပြဒေသမှာရှိတဲ့ကျွန်တော်ညီကိုမောင်နှမတွေလည်းအထူးသတိပြုဖို့အတွက်ကျွန်တော်မြစ်တာရက်ခံလိုတယ်ဘာလို့ကျွန်တော်တို့ကတော့ဒါဒီတက်ပွဲတွေမှာစီးပေါ်ဆောင်ဖို့တောင်မှကျွန်တော်တို့ကပြည်သူကာကွယ်ရေးနဲ့ကယ်ဆယ်ရေးကိုပါရေမောင်တန်းပြီးတော့စဉ်းစားတဲ့တပ်ဖွဲ့ဝင်တွေဖြစ်တယ်ဒါကျွန်တော်ပြောနေတယ်မှန်တယ်ရောက်ပြောနေတာကျွန်တော်ဒီနေရာကိုတိုက်မယ်ဆိုကျွန်တော်ပြည်သူကိုဘယ်လိုကယ်ထုတ်မလဲကျွန်တော်ပြည်သူကိုဘယ်လိုမျိုးကျွန်တော်တို့ကာကွယ်စောင့်ရှောက်မလဲကျွန်တော်ပြည်သူကဒဏ်ရာရခဲ့တယ်ကျွန်တော်ပြည်သူတွေတိုက်ပွဲကြတယ်မညက်သွားရင်ကျွန်တော်တို့ဘာတွေဘယ်လိုလုပ်ရမလဲပါပြင်ဆင်ပြီးတော့ဆောင်ရွက်နေရတဲ့တိုက်ပွဲတွေကျွန်တော်မြင်ပါတယ်လက်နဲ့ရှိုံနဲ့တိုက်လို့မရဘူးလူရှိုံနဲ့လည်းအောင်မြင်မှုမရနိုင်ဘူးကျွန်တော်မြင်ပါတယ်ဒါတွေကိုအခုတာဒကပြနေတာကအကြမ်းဖက်စစ်ခွေးတက်တယ်ကျွန်တော်တို့ပြည်သူကာကွယ်တပ်ဖွဲ့ဝင်တွေရဲ့ကွာဟာချက်တွေကိုကျွန်တော်ထင်တာမြင်တာတွေ့မြင်နေရပြီဖြစ်တယ်ကြော်ဒီကလေးဘာကြောင့်ပြောရလဲဆိုတော့ကချင်ပြည်နယ်အခုချင်းပွေမြို့တိတ်တိုက်ပွဲကိုအစဉ်နှွှဲခင်တဲ့ကကျွန်တော်တို့အဲ့ဒီမှာရှိတဲ့ရတပ်ပြည်သူတွေကို KIA နဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များကြိုတင်ပြီးတော့အကြောင်းကြားထားပြီးသားတိုက်ပွဲတိုက်နေတဲ့အချိန်မှာတော့မှချိုးလမ်းပိုင်းတွေမှာလုံလုံကြီးယူထားတယ်။အဲ့ဒီနေရာကိုဝင်လာမှဆိုးလို့ခီးသွားတယ်။အဲ့ဒီနေရာကိုဖြတ်သွားမိသွားရင်အဲ့ဒီစစ်ပွဲတွေဂျားတယ်မှာတိုက်ပွဲတွေဂျားတယ်မှာကျွန်တော်တို့ရဲ့ရတပ်တွေပိတ်မိသွားမှဆိုးလို့လမ်းပိုင်းတွေမှာကြိုတင်ပြီးတော့ကျွန်တော်တို့စီစဉ်ရတဲ့အကြောင်းကိုပြောနေတာကျွန်တော်မြင်ပါကျွန်တော်ပြည်သူတွေဘလောက်ထိနာကျင်နေရလဲကျွန်တော်ကောင်းကောင်းသိပါတယ်ကျွန်တော်တို့မိဘတွေဘလောက်ထိမျက်ရည်တွေဝဲနေရလဲကျွန်တော်မိဘတွေနေ့စဉ်ဘလောက်ထိငိုကြွေးနေရလဲကျွန်တော်ကောင်းကောင်းသိပါတယ်ဆုံးမှုတိုင်းကကျွန်တော်တို့ထပ်တူဆုံးဆုံးကြတာပါဟုတ်ပြီဒီကနေ့ညီကုန်းချုပ်စကားပြောချင်ပါတယ်အဲ့ဒီညီကုန်းချုပ်ကတော့ကျွန်တော်တို့မကြခင်မှာလဲနှစ်တစ်နှစ်ကုန်ဆုံးတော့မယ် Happy New Year ပေါ့ဗျာပြီးတော့မကြခင်မှာလဲဒင်းချုပ်ပွဲကြီးရောက်လာတော့မယ် Happy ဒင်းချုပ်ပေါ့ဗျာကျွန်တော်ဒီကာလတွေကိုကျွန်တော်ပြည်သူတွေပြုံးပန်းတွေနဲ့ပဲကျွန်တော်တို့ကဖြတ်တန်းချင်တာပါကျွန်တော်ပြည်သူတွေဒီမောက်ပျော်ရွှင်နိုင်ဖို့ကျွန်တော်ပြည်သူတွေစိတ်ချညှက်ဖို့တော့ကျွန်တော်တို့ကာကွယ်ရေးတပ်ဖွဲ့ဝင်တွေလူငယ်အသီးသီးဟာနေရောညရောစူးစမ်းပြင်ဆင်နေပါကြောင်းလေးလေးစားစားပြောကြ